ပြီးခဲ့တဲ့3လကလီဗာပူးဟာမကြုံစဘူးစုဖလား၄လုံးရဲ့အစွန်းအားမှာရက်တည်ခဲ့ပါတယ်။ရာသီသစ်မှာ3ပွဲကစားထားပြီးသူတို့ဟာနိုင်ပွဲမရသေးပါဘူး။ဘရန်ဖို့မှာ၄ဂိုးဂိုးမရှိနဲ့ရှုံးခဲ့လို့ပြီးခဲ့တဲ့အပတ်တွင်လှောင်ပြောင်ခံခဲ့ရတဲ့မန်ချက်စတာယူနိုက်တက်ကတနင်္လာနေ့ကအိုးထရက်ဖို့မှာ၂ဂိုး၁ဂိုးနဲ့ရှုံးနှိမ့်ခဲ့တဲ့ယာဂန်ကလော့ပ်ရဲ့အသင်းကိုပရီးမီးယားလိဇယားမှာခုံကျော်သွားခဲ့ပါတယ်။လီဗာပူးရဲ့ဆယ်စုနှစ်တစ်ခုတွင်အစိုးရဆုံးရာသီအစကြောင့်ဂျိုဂျာနီရိုဟာချန်ပီယံမန်စီးတီးနဲ့၅မက်အစောပိုင်းဦးဆောင်နေတဲ့အာဆင်နယ်နဲ့၇မက်အကွာနောက်ကနေလိုက်နေရပါတယ်။ကြည့်ရတာအကောင်းဆုံးအရာမဟုတ်ဘူးဒါကရှင်းပါတယ်။ဒါပေမဲ့ဒါကကျွန်တော်တို့ရဲ့အခြေအနေပါကြည့်လိုက်ပါကျွန်တော်တို့အကြောင်းအရာအလုံးပြောနိုင်တယ်ဒါပေမဲ့နောက်ဆုံးမှာတော့ကျွန်တော်ဒီညပွဲကိုတွေးခဲ့တယ်ဒါကြောင့်တပတ်တာကမလွယ်ပါဘူးလို့ကလပ်က၃ပွဲကစားပြီးမှသူ့ရဲ့အသင်းအဆင့်16ကိုထိုးစင်းသွားတဲ့ပေါ်ကလပ်ကပြောပါရယ်ဂျာမန်နီးပြအတွက်ပို့ပြီးတော့စိုးရိမ်စရာကအခုလိုစတင်မှုနှေးစေတဲ့ပြဿနာတွေအတွက်အမြန်ဖြေရှင်းချက်မပေါ်သေးပါဘူးတီယာဂိုအယ်ကန်တာရာနာဗီကီတာကိုနာဒီဂျိုးမာတင်နဲ့ဒီယာဂိုဂျိုတာတို့ဟာရာသီအစောပိုင်းဒဏ်ရာပြဿနာကြောင့်အိုးထရက်ဖို့ခီးစဉ်အတွက်မပါနိုင်သူတွေထဲမှာပါဝင်ခဲ့ပါရယ်ကျွန်တော်အထင်လေ့ကျင့်ရင်းမှာကျွန်တော်တို့မှာဂိုးသမားကလွဲပြီးစီနီယာကစားသမား15ယောက်ရှိတယ်။တိတ်မဟန်ပါဘူး။ဒါပေမဲ့ဒီညပွဲအတွက်ပွဲထွက်လူစည်းရင်းကိုကျွန်တော်သဘောကျတယ်။ဒီညမှာလည်းကောင်းမွန်တဲ့စွမ်းဆောင်ရည်တွေကိုမြင်တွေ့ခဲ့ရတယ်။ကျွန်တော်တို့နိုင်ပွဲရဖို့မလုံလောက်ဘူးဆိုတာထင်ရှားပါတယ်လို့သူကဆိုပါတယ်။လီဗာပူးရဲ့ယူရို85သန်း၊ပေါင်64သန်း၊ဒေါ်လာ89သန်းတိုက်စစ်မှုတဲ့ဒါဝင်နူးနက်စာပြီးခဲ့တဲ့ပတ်ကခရစ်စတယ်ပယ်လစ်နောက်ခံလူဂျိုအာကင်အန်ဒါဆင်ကိုခေါင်းတိုက်ခဲ့တဲ့အတွက်အနီကပ်ပြတ်ခံခဲ့ရပြီးနောက်ပထမဆုံး၃ပွဲပဲပြစ်တန်ကြောင်းမန်ယူနဲ့ပွဲစဉ်ကိုလည်းလွဲချော်ခဲ့ပါတယ်။ဘင်ဖီကာကနေနူးနက်စရောက်ရှိလာတာကအပြောင်းရွှေ့ဈေးကွက်မှာလီဗာပူးရဲ့အတုံးစရအများစုဖြစ်ပြီးကလပ်ရဲ့ကွင်းလည်ရွေးချယ်စရာတွေကိုပြန်လည်တည်ဆောက်ဖို့ဆုံးဖြတ်ချက်ဟာဂျိုဂျာနီရိုရဲ့ထောက်ပံ့မှုတို့မှစိတ်ပျက်စရာကြီးထွားလာနေပါတယ်။တီယာဂိုနဲ့ဂီတာမပါပဲအသက်36နှစ်ရွယ်ဂျင်းစ်မီနာနဲ့ဟာဗေးအယ်လီယက်တို့ဟာကွင်းလယ်မှာအသင်းကောင်းဆောင်ဟန်ဒါဆန်ရဲ့နှစ်ဖက်စလုံးမှာတင်းနှလာနေကပွဲထွက်ခဲ့ကြပါတယ်။နောက်ထပ်ကွင်းလယ်ရွေးချယ်ဖို့ကောင်းမှာပါလို့ပွဲမစခင်မှာကလော့ပ်ကဝန်ခံခဲ့ပါတယ်။